မွန်ပြည်နယ်ဘီလင်းမြို့နယ်တပင်းနီကျွာရှိစစ်ကောင်စီတန်တရာစစ်ဆေးရေးဂိတ်ကိုနိုဝင်ဘာ26ရက်နေ့မနက်ပိုင်းမှာ KNLA ပူပေါင်းတပ်ဖွဲ့ကဝင်ရောက်တိုက်ခိုက်ခဲ့တယ်လို့ KNU တပ်ထုံခိုင်မိဖတ်ရေးရာကြီးကြပ်ကွက်ကဲမှုဥက္ကဋ္ဌကတန်လွင်တိုင်းကိုပြောပါတယ်။ဒီနေ့မနက်9နာရီလောက်မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေလုံခြုံရေးယူထားတဲ့တန်တရာစစ်ဆေးရေးဂိတ်ကိုကရဲမျိုးသားလွတ်မြောက်ရေးတပ်မတော် KNLA ပူပေါင်းတပ်ဖွဲ့ကလက်နက်ကြီးလက်နက်ငယ်တွေနဲ့ဝင်ရောက်တိုက်ခိုက်ခဲ့တာပါ။အဲ့ဒီတိုက်ခိုက်မှုအတွင်းနှစ်ဖက်အပြန်အလှန်ပစ်ခတ်မှုမိနစ်20နီးပါးကြာဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့ထိခိုက်ဒေဆုံးမှုအခြေအနေကိုဆက်လက်စုံစမ်းနေတယ်လို့ KNU တပ်ထုံခရိုင်မိဖတ်ရေးရာကြီးကြပ်ကွက်ကဲမှုကော်မတီဥက္ကဋ္ဌဘုံမှုစောကျော်မြင့်ကပြောပါတယ်။နှစ်ဖက်အပြန်အလှန်ပစ်ခတ်မှုအတွင်း KNLA ပူးပေါင်းတပ်ဖွဲ့ဘက်ကအထူးခိုက်တဆုံတရားမရှိဘဲအောင်မြင်စွာဆုတ်ခွာနိုင်ခဲ့တယ်လို့ဆိုပါတယ်။ဒေသခံတွေအဆိုအရတန်တရာစစ်ဆေးရေးဂိတ်ပစ်ခတ်မှုပြီးနောက်လူမှုကယ်ဆယ်ရေးကားသုံးစီးရောက်ရှိလာပြီးထိခိုက်ဒေဆုံးနိုင်တဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုဘီလင်းမြို့နယ်ပြည်သူဆေးရုံကိုလာရောက်တည်ဆောင်သွားတယ်လို့ပြောပါတယ်။စစ်ကောင်စီတန်တရာစစ်ဆေးရေးဂိတ်ဟာပြီးခဲ့တဲ့နိုဝင်ဘာ10ရက်နေ့ကလည်း KNLA ပူးပေါင်းတပ်ဖွဲ့ကလက်နက်ကြီး40မမနဲ့လာရောက်တိုက်ခိုက်ထားပါတယ်။ဘီလင်းမြို့နယ်စစ်ကောင်စီတန်တရာစစ်ဆေးရေးဂိတ်ဟာစစ်တပ်အာဏာသိမ်းပြီးနောက်စစ်ကောင်စီတပ်ဖွဲ့ဝင်တွေလာရောက်တက်ဆွဲနေထိုင်တဲ့အတွက်၅ချိန်ထံမှနဲ့တိုက်ခိုက်ခံထားရတယ်လို့အဲ့ဒီတိုက်ခိုက်မှုအတွင်းစစ်ကောင်စီတပ်ဖွဲ့ဝင်တွေထိခိုက်ဒေဆုံးတာတွေရှိနေပါတယ်။